အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်ဒီတစ်ပတ်ဂျားရက်မှာတော့ဥရောပချန်ပီယံလိပြိုင်ပွဲရဲ့ Semi Final ပွဲစဉ်တွေပြန်လာပါပြီဥရောပချန်ပီယံလိပြိုင်ပွဲရဲ့အင်္ဂါနေ့မှာတော့ Real Madrid နဲ့ Chelsea တို့ရဲ့ပထမပွဲကိုစပိန်နိုင်ငံက De Stefano ကွင်းမှာကမ်းမယ်ဒုတိယပွဲကိုတော့ Paris Saint-Germain နဲ့ Manchester City တို့က PSG ရဲ့ Party Crunch မှာကမ်းမှာဖြစ်ပါတယ်ဆိုတော့ PSG ရဲ့ကွင်းမှာ Mauricio Pochettino နဲ့ Pep Guardiola တို့ရဲ့အားပြိုင်မှုကိုပြန်တွေ့ရလို့ Premier League ရဲ့နီးပြဟောင်းနှစ်ယောက်ပြန်လဲထိတ်တိုက်ဆုံတွေ့မှာလည်းဖြစ်ပါတယ်ဆိုတော့ Party Prince မှာကံမဲ့ဒီပွဲမှာ PSG ဘက်ကယုံကြည်မှုအပြည့်ရှိနေတဲ့အထူးသဖြင့် Champion Bayern ကိုကြော်ဖြတ်လာတဲ့ PSG ရဲ့ယုံကြည်မှုနဲ့တစ်ဖက်ကလည်းပူပူနွေ့နွေ့ Carabao Cup ကို၄နှစ်ဆက်ယူထားတဲ့ Manchester City တို့ရဲ့ယုံကြည်မှုဟာတကယ်ကို match ဖြစ်နေတယ် PSG ဘက်ကလက်ရှိပြင်သစ်လိမှာ La Liga နဲ့အကျိတ်နဲ့လူနေရတဲ့အချိန်မှာ Man City ကတော့ Premier League မှာပိုဆွဲသလောက်ဖြစ်နေပြီဆိုတော့ဒီနှစ်သင်းကြားမှာဘာတွေပြောင်းလဲနိုင်လဲနံပါတ်1အနေနဲ့ Man City အနေနဲ့လက်ရှိမှာ Premier League ပြိုင်ပွဲနဲ့ပြိုင်ပွဲရဲ့မှာအဝေးကွင်း18ပွဲဆက်နိုင်ထားတယ်ဒီချက်က Manchester City တို့အရန်ကောင်းတဲ့ချက်ဂျားကွင်းမှာကန်တဲ့ပွဲတွေဆိုတာတဲ့အဝေးကွင်းကြီးပဲတီးတန့်နော် Man City က18ပွဲဆက်နိုင်ထားတယ်19ပွဲဆက်ရှုံးပွဲမရှိကစားထားတယ်အဲ့ဒီချက်က Manchester City တို့အရန်ကိုယုံကြည်မှုရှိစေဒါပေမဲ့လည်းတစ်ဖက်က PSG ကလည်း quarter final မှာ Bayern Munich ရှုံးထွက်အဆင့်မှာ Barcelona လိုထိပ်တန်းကလပ်တွေကိုတော့မှ Allianz Arena နဲ့ Camp Nou မှာနိုင်ခဲ့တဲ့အမှတ်တမ်းကြောင့် PSG ကလည်းတကယ်ကောင်းတဲ့အသင်းမှာဒီနှစ်သင်းက lead form ရရောခြေစွမ်းရနှစ်သင်းလုံးကတော့တည်ငြိမ်နေတယ်နောက်ဆုံး6ပွဲမှာ PSG ကတပွဲရှုံးထားပြီးတော့ Man City က2ပွဲရှုံးထားတယ်ဒါ Chelsea ကိုတပွဲရှုံးပြီးတော့ Leeds United ကိုရှုံးထားတယ်သူတို့နှစ်သင်းကြားမှာကွာဟချက်ကြီးကြီးမားမားမရှိကြဘူး PSG ရဲ့ Mauricio Pochettino ဟာထိပ်တန်းအဆင့်ရှိတဲ့နီးပြတစ်ယောက်ဖြစ်လို့ Tottenham နဲ့လေဒါ Man City ကိုကြောပြီးတော့ Champions League မှာလည်းဘောလုံးပွဲရအောင်စွမ်းဆောင်ထားတဲ့နီးပြဟောင်းဖြစ်လို့ Manchester City နီးပြPep Guardiola ကတော့ Barcelona အသင်းနဲ့ Champions League 2ကြိမ်ရထားတယ်ဒီနှစ်သင်းဟာထိပ်တိုက်ဆုံတွေ့မှုကိုကြည့်ရင်2016ခုနှစ်မှာ Manchester City ဟာသူတို့ကလပ်အသင်းရဲ့ပထမဆုံး Champions League Semi Final အဖြစ် PSG ကို Quarter Final မှာကြော်ဖြတ်ခဲ့ဘူးတယ်အဲ့တုန်းက PSG ရဲ့ကွင်းဖြစ်တဲ့ Party Prince မှာ2-2နဲ့တေးကစားပြီးတော့မှအိမ်ကွင်းဖြစ်တဲ့ Etihad မှာတကူးမရှိတဲ့9လို့ Man City ကနောက်ဆင့်ကိုတက်ခဲ့တယ်အဲ့မတိုင်ခင်မှာတော့ဒါ2008ခုနှစ်ပေါ့အစောပိုင်းကာလာတုန်းကတော့ UEFA Cup လို့အမည်နဲ့ပြောင်းခဲ့တုန်းက group မှာတုန်းကတော့ဒါဂိုးမရှိတေးကြခဲ့ဘူးတယ်ဆိုတော့ဒါသူတို့ဘက်က clearly အနေနဲ့နောက်ဆုံး3ချိန်တွေ့ခဲ့ဘူးမှာ City ကတပွဲနိုင်2ပွဲတေးကြထားတယ်ဒါပေမဲ့ Paris Saint-Germain ရဲ့ကွင်းမှာတော့2ဂိုးစီတေးကြထားတယ်ဆိုတော့Manchester City မှာရောဘာတွေအားသာချက်ရှိလဲဘာတွေအားနည်းချက်ရှိလဲလက်ရှိမှာ Champions League မှာကြည့်ရင် Manchester City ထက် PSG ကစားသမားတွေက Champions League မှာဂိုးပိုသွင်းထားတယ် PSG အသင်းမှာဆိုရင်9ပွဲမှာ Kylian Mbappe က10ဂိုးသွင်းထားပြီးတော့ Neymar က9ပွဲမှာ6ဂိုးသွင်းထားတယ် Wiseman က3ဂိုးသွင်းပြီးတော့ Marquinhos က2ဂိုးဒါ Di Maria က1ဂိုးနဲ့ဂိုးသွင်းထားတဲ့ကစားသမားတွေကအထူးဖြင့်တိုက်စစ်ပိုင်းကစားသမားတွေဖြစ်တယ် Man City မှာတော့ထူးထူးခြားခြားဒီနေ့ရာသီမှာ Champions League ရလက်ကောင်းနေပေမဲ့လည်းသူ့ရှိမှာဂိုးကတယောက်တည်းသွင်းတာတဲ့မျှသွင်းနေတာ Ferran Torres က4ဂိုးနဲ့ Man City အတွက် Champions League မှာအများဆုံးသွင်းထားပြီးတော့ Ilkay Gundogan က Champions League မှာ3ဂိုး Phil Foden က3ဂိုး Sergio Aguero က2ဂိုး Kevin De Bruyne နဲ့ Gabriel Jesus တို့ကလည်း2ဂိုးစီသွင်းထားတယ်ဂိုးသွင်းစွမ်းရည်နဲ့ခြေစွမ်းရကြည့်ရင် City က slightly တာပေမဲ့ Manchester City ကိုအဓိက hard လုပ်နိုင်တဲ့ကစားသမားတွေက Paris Saint-Germain မှာအပြည့်ရှိတယ်သူတို့ဟိုတနေ့ကပြင်သစ်လိမှာ Kylian Mbappe ဒဏ်ရာရလို့လူစားလေးလိုက်ရပေမဲ့လေဒီပွဲမှာကြန့်ခိုင်မှုအပြည့်နဲ့ပြန်ပါနိုင်မယ်ရှိတယ်ဆိုပြီးတော့ PSG ဘက်ကတော့ထုတ်ပြန်ကြေညာထားတယ်တကယ်လို့ PSG ဘက်က Mbappe နဲ့ Neymar လူဆုံးပါလာမယ်တစ်ဖက်က Angel Di Maria ပါမယ်ဆိုရင်တော့ PSG တိုက်စစ်ဟာ Man City ကိုကောင်းကောင်းဒုက္ခပေးနိုင်စွာရှိတယ်ဒါပေမဲ့တစ်ခုပဲရှိတာကMan City ရဲ့တိုက်စစ်ပိုင်းကို PSG ကခံမှန်းရခတ်တယ်တေချာတာတော့ဒီပွဲမှာ Foden ရဲ့ Riyad Mahrez နဲ့ Bernardo Silva 3ယောက်ကိုပဲတိုက်စစ်ထွက်လာပြီးတော့ကွင်းလက်က Ilkay Gundogan ရဲ့ Rodri ရဲ့ Kevin De Bruyne ကြောင့် pick လုပ်ရမယ့်ခံစစ်ကအရန်ခတ်တယ်ဆိုတော့ဒီနှစ်သင်းရဲ့လူစင်းကိုအရင်ဆုံးလေ့လာကြည့်ရင် PSG သင်းကတော့ဂိုးသမားကဒါ Keylor Navas ပါ Champions League 3ကြိမ်ရထားတယ်တကယ်ကို World Class အဆင့်ရှိတဲ့ဂိုးသမားဖြစ်တဲ့ Manchester City ကတော့ Edison ပြန်ဖမ်းမှာဖြစ်တယ်ဂိုးသမား2ယောက်ကြားမှာအတွေ့အကြုံက Keylor Navas ကတာတယ် Last one ကတော့ Edison ကကောင်းတယ်ဆိုတော့တိတ်မကွာတဲ့အမှတ်တမ်းဒါပေမဲ့ခံစစ်ကိုကြည့်ခါမှာ PSG ကခံစစ်မှာ Levan Kurzawa ဒဏ်ရာရနေတယ်ဆိုတော့ဟိုတနေ့ကတော့ Diallo တို့ Baker တို့ကစားသမားတွေကိုတုံးထားတယ်ပြီးတော့မှဆန်နဘက်အနေနဲ့ Mbappe ရဲ့ Marquinhos ရဲ့ဟိုဘက်ချမ်းကတော့ Florence ကစားထားတယ်သူတို့ရဲ့ခံစစ်အတွဲကတော့ဒါတကယ် unique ဖြစ်တဲ့အတွဲကွင်းလယ်မှာ Verratti ရဲ့ Leon Paredes ရှိတယ်ကစားသမားတွေအစုံရှိတဲ့အခါမှာဒီနေရာမှာလိုအပ်ရင် Julian Draxler လည်းကစားနိုင်တယ် Manchester City ကွင်းလယ်မှာတော့ Rodri နဲ့ Ilkay Gundogan နဲ့ Kevin De
Bruyne ကစားပြီးတော့တိုက်စစ်က PSG တော့မှာ Mbappe ရဲ့ Neymar ရဲ့ Moises King ဒါမှမဟုတ်ရှင်ရင် Di Maria ကစားနိုင်ပြီးတော့ Man City ကတော့ကျွန်တော်ခုနပြောတဲ့ Foden ရဲ့ Bernardo Silva နဲ့ Riyad Mahrez ကိုပဲသုံးသွားနိုင်တယ်လူစင်းကကြည့်ရင်တော်တော်လေးကိုခံမှန်းရခက်တယ်ဘာကြောင့်လဲဆိုတော့ Paris Saint-Germain ရဲ့ခြေစွမ်း Manchester City ရဲ့ခြေစွမ်းအမတန်ခံမှန်းရလဲခက်တယ်ဒါပေမဲ့ဒီနေရာမှာ Man City ရဲ့ဒီနေရာဒီအဝေးကွင်း form ကဒီပွဲကိုအများကြီးစကားပြောလာနိုင်တယ်။သူတို့ပြင် Kylian Mbappe ရဲ့ pace နဲ့ Kylian Mbappe ရဲ့တကယ်ကိုကောင်းကောင်း danger လုပ်နိုင်တဲ့ပွဲဟာ Manchester City တို့အဓိကသင်ခန်းစာယူရမယ်။ဘာကြောင့်လဲဆိုတော့တိုက်စစ်မြန်နဲ့ Manchester United နဲ့ကစားခဲ့တဲ့ပွဲမှာ Daniel James တို့ Greenwood တို့ Rashford တို့ Anthony Martial တို့ကို Man City မထိန်းနိုင်ခဲ့တာကိုသတိတစ်ချက်ပြုရမယ်။ဘာကြောင့်လဲဆိုတော့ Man City ခန်းဆက်မှာ Ruben Dias ကဒါဒီနေ့ပွဲမှာ Stone ပြန်ပါလာနိုင်ပြီးတော့ Dias နဲ့ Stone တွဲမဲ့ခန်းဆက်အတွဲဟာ Kylian Mbappe နဲ့ Neymar တို့ Di Maria တို့ရဲ့တကယ်မြန်တဲ့တိုက်စစ်ကိုထိန်းနိုင်ပါမလားအထူးသဖြင့် Mbappe ရဲ့ pace ကို Man City ကမတရားထိန်းရမယ်ဒီချက်က Guardiola အဓိကစဉ်းစားနိုင်တယ်ဒီနေ့ပွဲမှာကျွန်တော်ထင်တော့ဇင်ချန်ကိုပြန်သုံးလောက်ပြီးတော့ John Cancelo ကိုပြန်နာပြီးတော့ Kai Walker ကညာဘက်ချက်မှာကစားနိုင်တယ်ခြေစွမ်းရအကြည့်ရင် City ဘက်ကယုံကြည်မှုအပြည့်ရှိပေမဲ့လည်းတစ်ဖက်က PSG ကလည်းအရန်ကောင်းတဲ့အသင်း Pochettino အတွက်ဒီပွဲက pressure ရှိတယ်ဘာကြောင့်လဲဆိုတော့ Champions League ဖလားအတွက်သူ့ကိုအဓိကခန့်အပ်တဲ့အတွက်ကြောင့်သူ့အနေနဲ့ pressure တွေရှိနေပေမဲ့ Pochettino ဟာ Tottenham မှာရှိစဉ်ကဖက် Guardiola ကအချင်းချင်းဒုက္ခပေးတဲ့နီးပြ Paris မြေမှာကစားရမှာဖြစ်လို့ပွဲကတော့ခံမှန်းရခက်တယ်ဒီနေ့ပွဲမှာ Manchester City အနေနဲ့တိုက်စစ်ပိုင်းမှာ force number 9ကိုပဲသုံးမလားဒါမှမဟုတ်ရှင်ပဲအထောင်တိုက်စစ်မှုဖြစ် Jesus ကိုသုံးပြီးတော့မှ Bernardo Silva ကိုပြန်အောင်ပြီးတော့ Foden နဲ့ Mahrez ကိုပဲထွက်မလား Man City မှာ option အရန်ရှိတယ် PSG ကကြတော့သူတို့မှလည်းအရန်တိုက်စစ်မှုဖြစ် Icardi ရှိတယ် Moises King ရှိတယ် PSG အသင်းအနေနဲ့ Manchester City နဲ့ PSG ကြားမှာကွင်းလေဘယ်လိုထိန်းချုပ်နိုင်မလဲ PSG ကအခုကျွန်တော်တို့သိထားတာက Bayern နဲ့ပွဲမှာလည်းဘလုံးပေးကစားတယ်တံပြန်တိုက်စစ်တွေမှာ Bayern ကအချင်းချင်းဂိုးသွင်းပေမဲ့သူတို့ဘက်ကတံပြန်တိုက်စစ်ရတဲ့အခွင့်အရေးတိုင်းကိုရအောင်ဂိုးသွင်းနိုင်တယ်6ကြိမ်ရတာမှာသူတို့3ဂိုးသွင်းနိုင်တဲ့စွမ်းရည်ဒီချက်က Manchester City တို့အဓိကပြဿနာပဲ City အနေနဲ့သူတို့ကိုတံပြန်တိုက်စစ်နဲ့ကစားတဲ့အသင်းအနေနဲ့တွေ့တဲ့အခါတိုင်းမှာ City ရုံးကန်ခဲ့ရဘူးတာကိုသိရနိုင်တယ်။ Guardiola အတွက် Bayern Munich မှာ semi final ထိပဲရောက်တယ်။အခု Manchester City နဲ့လည်းအတူ9ရာသီမြောက်ပေါ့ဗျာ။ပထမဆုံးရာသီမှာအောင်မြင်မှုများဘူး။နောက်ဆုံး3ရာသီမှာသူအတိုင်းအတာတစ်ခုရောက်ပေမဲ့အခုဒီရာသီမှာ Man City ကို Champions League semi final ရောက်အောင်ဆွမ်းဆောင်ထားတယ်။သူ့အတွက်အကောင်းဆုံးအခွင့်အရေးဒီချိန်ဟာ Man City အတွက်ရောဖက် Guardiola အတွက်အရေးပါတယ်။ Guardiola ဘက်ကတော့ဒါ FA Cup မှာ Chelsea ကိုရှုံးတဲ့ပွဲမှာသူတို့အသင်းရဲ့ပုံကိုစိတ်ပြက်လျက်ရှိပေမဲ့လည်း Tottenham နဲ့ပွဲမှာကစားခဲ့တဲ့အနိုင်ရလက်ဆိုတာထက်ခြေစွမ်းကိုတော့ Guardiola ကျင်းနဲ့လျက်ရှိတယ်ဒီလိုပုံစံတိုင်းကစားရင် Man City အနေနဲ့ဒါ Paris Saint-Germain ကိုကောင်းကောင်းဒုက္ခပေးနိုင်တယ် PSG မှာ Kylian Mbappe တို့ Neymar Di Maria တိုက်စစ်ကို Man City ဘယ်လိုထိန်းချုပ်မလဲ Zinchenko Emre Laporte Johnson တို့ရဲ့ခံစစ်အတွဲကရောဘယ်လိုဆက်တက်လုပ်မလဲ City အနေနဲ့ဒီနေ့ပွဲမှာနည်းနည်းလေးတိုက်စစ်သွားတာတဲ့ defensive mindset ပို့ထားနိုင်တယ်ဒါကြောင့်အခိုင်ဂွန်ဒွန်ကန်အနေနဲ့ခံစစ်ကိုတစ်ဖက်က Rodri နဲ့အတူ cover ပို့လုပ်ဖို့များပြီးတော့ City အနေနဲ့ double pivot လို့ခေါ်တဲ့ defensive ကစားမ2ယောက် maybe Fernandinho လည်းသုံးလာနိုင်တယ်ဘာကြောင့်လဲဆိုတော့ defensive ကစားမ2ယောက်တူတူရှိခံစစ်ကို cover လုပ်ပေးဖို့လိုတယ်ခမန်းရရောအရန်ခတ်တယ်ဒီဘွဲက UK စံတော်ချိန်ည8နာရီပါမြန်မာစံတော်ချိန်နနက်9နာရီခွဲမှာပါ PSG ရဲ့ Party Prince မှာကံမဲ့ပွဲမှာ Mauricio Pochettino နဲ့ဖက် Guardiola ရဲ့ထိပ်တိုက်ဆုံးတွေ့မှုမှာဘယ်သူအသာရမလဲ Guardiola က Pochettino နဲ့အမြဲဒုက္ခတွေ့နေတဲ့မှတ်တမ်းကိုအဆုံးသတ်နိုင်မလား PSG ကိုသူတို့ပြီး2016ခုနှစ်ကကြော်ခတ်ပြုခဲ့တဲ့အမှတ်တမ်းအရရောဒီချိန်ထပ်ပြီးကြော်ဖြတ်နိုင်မလားဘယ်လိုမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကွန်မန့်မှာဝင်ရောက်မှတ်ချက်ပေးကြပါအားလုံးကိုကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်